ဒီမှာဆိုလို့ရှိရင်ညီမတို့ chocolate နဲ့ပတ်သက်တာပထမဆုံးရောင်းတဲ့ signature Dubai chocolate ပေါ့နော်အဲ့ဒါလေးရောင်းပြီးတော့Nama chocolate တွေပြီးတော့ Dubai chewy cookie ပေါ့နော်အခု trend ဖြစ်နေတဲ့ဟာလေးရယ်ပြီးတော့နိုင်ငံခြားမှာခေတ်စားတဲ့chocolate bag လေးလည်းရရရှင်ဒါလေးဆိုလို့ရှိရင်ကတ်ချူးပေါ့နော်တီဟိုစီးနဲ့လှုပ်ထားတာလေးပါဒီအစိစံကြောက်လေးတွေတော့ဒါ local ကနေပြီးတော့လှုပ်ထားတာပေါ့ idea လေးကတော့ညီမတို့နိုင်ငံခြားတွေမှာပေါ့နော်Switzerland တို့ Paris တို့မှာတခြားနိုင်ငံတွေကနေပြီးတော့အဲ့လိုချိုးပြရတဲ့ဟာလေးအဲ့ကနေမှတစ်စင် idea လေးရပြီးတော့ဒီမှာလုပ်ဖြစ်တာဒီမှာ chocolate တွေပါကြတော့လဲဒီလိုမျိုးရောင်းတာမရှိဘူးလေမင်္ဂလာပါချုံမိန်မှုရပြည့်စုံမဲ့လက်ပြီးလျာတစ်စက်ကကြိုဆိုပါရစေဖြစ်နာတော့ညီမတို့ဒီနှစ်နဲ့ဆိုရင်တော့3နှစ်လောက်တော့ရှိပြီရှင်ဆိုင်ဖွင့်ဖြစ်တာတော့ဒီလမှစဖွင့်ဖြစ်တာပါဆိုင်မပွင့်ခင်ညီမတို့2021လောက်ကနေပြီးတော့အစပြီးတော့ရောင်းခဲ့တာ home bakery ကနေပြီးတော့အရင်နှစ်တည်းတုန်းကတော့ဒီ chocolate မဟုတ်ဘဲနဲ့တခြား menu တွေစပြီးတော့ရောင်းခဲ့တာ tiramisu တို့birthday cake လေးပါတီးပေါ့ဟုတ်ဒီမှာဆိုလို့ရှိရင်ညီမတို့ chocolate နဲ့ပတ်သက်တာပထမဆုံးရောင်းတဲ့ signature Dubai chocolate ပေါ့နော်အဲ့ဒါလေးရောင်းပြီးတော့Nama chocolate တွေပြီးတော့ Dubai chewy cookie ပေါ့နော်အခု trend ဖြစ်နေတဲ့ဟာလေးရယ်ပြီးတော့နိုင်ငံခြားမှာခေတ်စားတဲ့chocolate bag လေးလည်းရရဒီဟာလေးရကြတော့ညီမတို့စီမှာထုတ်ထားတာbig size နဲ့ small size ဆိုပြီးတော့နှစ်ခုလာရပေါ့နော်ဒါကတော့ size အကြီးလေးပါသူကကြတော့350 gram ပါတယ်သူကတော့ Dubai chocolate ကိုမှသူတမကြီးနဲ့ signature အတိုင်းအဲ့ recipe တိုင်းထုတ်ထားပေးရပါရှင့်ဟုတ်ဒါအမြင်နဲ့လုံးဝမကွာဘူးเนาะ quality ကမကွာဘူးလို့ပြောလို့ရတယ်ဟုတ်ကဲ့ဟုတ်ပိတ်သက်တွေကလည်းအဲ့လိုမျိုးစားမယ်ဆိုရင်လည်းဒီလိုမျိုးအဲ့လိုမျိုးချိုးပြပြီးအားပါစားကြတာကိုကြိုက်ကြတာဟုတ်တယ်ရှင်ဟုတ်ခလေးတွေတော်များများလေးကြိုက်ကြတယ်ဒီဟာအကုန်လုံးနိုင်ငံတိုင်းမှာ favorite ဖြစ်နေတဲ့ဟာဆိုတော့လေidea လေးကတော့ညီမတို့နိုင်ငံခြားတွေမှာပေါ့နော်Switzerland တို့ Paris တို့မှာတခြားနိုင်ငံတွေကနေပြီးတော့အဲ့လိုချိုးပြရတဲ့ဟာလေးအဲ့ကနေမှတစ်စင် idea လေးရပြီးတော့ဒီမှာလုပ်ဖြစ်တာဒီမှာ chocolate တွေပါကြတော့လဲဒီလိုမျိုးရောင်းတာမရှိဘူးလေအခုနောက်ပိုင်းဖြစ်စားတာဆိုရင်ဒီ chocolate bag ကိုပို့ပြီးတော့ကြိုက်ကြတာများတယ်ဟုတ်တော့ကြတော့ဒီမျက်စိentertainment တစ်ခုအနေနဲ့လည်းပါတော့လေအဲ့ချိုးပြတာလေးကိုပို့ပြီးတော့သဘောကျကြတယ်local အနေနဲ့ဆိုတော့ညီမတို့စီးကိုပေါ့နော် improve တွင်ပြီးတော့တချို့ပစ္စည်းကြတော့ဒီပြည်တွင်းကပစ္စည်းပဲပြန်ပြီးတော့သုံးထားရပေါ့နော်အရသာပိုင်းအနေနဲ့ဆိုလို့ရှိရင်တော့နိုင်ငံခြားကအရသာနီးပါပေါ့နော်ထပ်တူရအောင်တော့လုပ်ထားပါတယ်ဒါလေးတွေဆိုလို့ရှိရင်တော့ Nama chocolate လေးပေါ့နော်ဒီကောင်လေးကကြတော့ညီမတို့စီကထုတ်ထားတာ3မျိုးတော့ရှိရယ်တစ်ကောင်ကဒါလေးက original ဒါလေးကကြတော့ matcha အရသာရယ်ပြီးတော့ဒါကြတော့အခါကြိုက်တဲ့လူတွေအတွက် dark chocolate နဲ့လုပ်ထားတာဒီပေါ့နော် customer တွေရောဘယ်မျိုးစားလေးကိုပို့ပြီးတော့အားပေးကြတယ် customer တွေကတော့ဒီ matcha နဲ့ dark chocolate ကိုပို့ပြီးတော့စားကြရရှင့်ဟုတ်ကောင်မလေးတွေကိုပြီးရွက်ဖြစ်လို့ကျွေးချင်တာဖြစ်ဖြစ်ဒါလေးက budget အနေနဲ့လည်း friendly ဖြစ်တယ်ရှင့်ဟုတ်ကဲ့ဟုတ်ဈေးနှုန်းကလည်းညီမတို့ဒီ1000ကနေစပြီးတော့ရောင်းပေးရဆိုတော့လေဒါတွေကတော့ဖြစ်တယ်ဟုတ်တော်လာဝယ်ကြရတယ်เนาะမထင်းရအောင်အဲ့လိုကားရင်းနဲ့ရောအများကြီးပဲအဲ့လိုမျိုးpage မှာလည်းတစ်ချိန်လုံးဆိုင်လိုက်စာဆိုတောက်လျှောက်ပဲထင်တော့မထင်တော့ဒီတေးသေးလေးနဲ့လေအားနာနေတချို့ customer ဆိုအဲ့လိုမျိုးအကြိုက်ထိုင်ဆောင်ရတော့ပါဘူးလည်းရှိရပေါ့เนาะကျမတို့လည်း experience နဲ့အခုမှစလုပ်တာဆို experience ကလည်းအများကြီးမရှိသေးဘူးဆိုတော့အဲ့လိုမျိုးပေါ့အားနာရတဲ့ဟာလေးတွေလည်းရှိရတချို့ customer လေးတွေကိုလေအဓိက page မှာလေတော်တော်လေး transfer သွားတာเนาะ online ဟာနဲ့ပို့ပြီးတော့ပေါက်သွားပြောပါဒီဟာလေးကတော့chocolate bag လို့ခေါ်တာပေါ့နော်သူကကြတော့ nut series ထဲမှာပါတယ်ညီမတို့အစေးကြောက်တွေနဲ့လုပ်ထားပါပေါ့နော်လူကြီးတွေတော်တော်များများတော့ကြိုက်ကြတယ်အချို့အရန်မကြိုက်ဘူးတစ်တီးကြောက်တွေလည်းစားကျင်တယ်ဆိုရင်တော့ဒါလေးကို recommend ပေးပါတယ်ဒီ bag လေးကြတော့ညီမတို့100 gram ကနေစပြီးတော့ရောင်းပေးတယ်သူလည်း1000ဝန်းကျင်ကနေပဲစပါရရှင်ဟုတ်
ညီမတို့စီမှာဆိုရင်ဒီ1000ဝန်းကျင်ကနေပေါ့နော်စပြီးတော့ရရရှင်မင်းတို့ရဲ့ဟုတ်ဈေးအများဆုံးကတော့ဒီ Dubai chocolate ပဲပေါ့နော်ကျန်တာလေးရောဟိုဟာ fair ဖြစ်အောင်လို့အကုန်လုံးဟိုဟာလုပ်ထားပါတယ်ဟုတ် နိုင်ငံခြား brand တွေတက်ဆိုင်တော့အများကြီးတက်တာပါတယ် ဟုတ် customer တော်တော်များများတော့လေဟိုဘယ်လိုပြောရမလဲ local ဆိုပေမဲ့သူတို့နိုင်ငံခြားကအရလာနီးပါအထိဟိုရှင်းနိုင်တယ်လို့တော့ပြန်ပြီးတော့ပြန်ပြောကြရပေါ့နော်ဒီဟာလေးကကြတော့သူက chocolate bag ကိုမှ almond လေးနဲ့လုပ်ထားတာပေါ့နော်တခြား chocolate တော်တော်များများ chocolate နဲ့ almond ဆိုတာခွဲလို့မရတယ်မှာပါတယ်လူအများစုကြိုက်ကြတယ်ဟုတ်ဒီကောင်လေးလည်းဟိုဟာမိန်းကလေးစားရတော့ပုံများတယ်သူကထဲထဲကအစိလေးနဲ့လေ almond bag လေးကတော့100 gram ကို16000နေစားပြီးတော့ရောင်းပေးပါရဲ့ရှင်ဘက်တင်နဲ့ပတ်သက်ပြီးတော့မီနူတွေအများကြီးတော့ထောက်ဖို့စဉ်းစားထားတယ်။နောက်ထပ်ဆိုင်ခွဲတွေလည်းထပ်ပြီးတော့ဖွင့်ကျင်ပါသေးရဲ့လို့။ retail လည်းကျမတို့တောင်းမှာပေါ့နော်။နောက်ပိုင်းဆိုအဲ့ဒီဟို wedding လေးတွေဆိုလို့ရှိရင်လည်းပြန်ကန်းလေးတွေဆိုလို့ chocolate ဟိုအနောက်တိုင်းမှာအဲ့လိုမျိုးလေးတွေတွားတာရှိရလေ။ဒီမှာမရှိသေးဘူးအဲ့လိုမျိုးလေးတွေလည်းလုပ်ဖို့စီစဉ်ရှိပါရဲ့ရှင်။ဟုတ်တန်ရှင်းမှုပိုင်းရောအရသာပိုင်းရောဟိုနိုင်ငံခြားကဟိုတခြား brand တွေနဲ့ပေါ့နော်ရှင်းပြီးတော့မိအောင်လို့တော့အတက်နိုင်ဆုံးတော့ဟိုဟာထုတ်ပြီးတော့ထားတာမလို့စိတ်ချလို့ရပါတယ်ဟုတ်ဒါလေးဆိုလို့ရှိရင်ကတ်ချူးပေါ့နော်တီဟိုစီးနဲ့လှုပ်ထားတာလေးပါဒီအစိစံကြောက်လေးတွေတော့ဒါ local ကနေပြီးတော့လှုပ်ထားတာပေါ့ဒီကောင်လေးကကျတော့100 gram ကို1000ခွဲကနေရောင်းပေးပါရှင်ညီမတို့ဒီ lovely လေးရတစ်ဆက်မှာဆိုလို့ရှိရင်ပေါ့နော်အရသာဘိုင်းထက်ကိုပို့ပြီးတော့စိတ်ကျေနပ်မှုပေးနိုင်မဲ့ဟာလေးဟိုစေတနာအများကြီးထည့်ပြီးတော့လှုပ်ထားမလို့တခြားနောက်ထပ်လာဝယ်မဲ့ customer တစ်တွေကိုလည်းဖိတ်ခေါ်ပါတယ်လို့ဟုတ်လာခဲ့ပါလို့နီးစမ်းကြည့်ပါဒါတွေ bag တွေဆိုလို့ရှိရင်လေချိုးပြီးတော့customer လေးကိုကြွေးကြည့်တယ်ဒါပဲလဲဆိုပစ္စည်းကွာလို့ quality ကောင်းတဲ့ ingredients တွေနဲ့ပဲလုပ်ထားတာဆိုတော့သူတို့အနေနဲ့လည်းအဲ့လိုစားကြည့်ပြီးတော့မှကြိုက်ကြတာပေါ့နော်တော့လာခဲ့နီးစမ်းပြီးတော့မှဝယ်ခြင်းလဲရတယ်မဝယ်ခြင်းလဲဟိုကြည့်ပေးပေါ့နော်ဒီ experience တွေကိုသူတို့ခုနေနဲ့ခံစားပေးပေါ့အဲ့ဒါလေးပြောချင်တာပါဟုတ်ဒီ chocolate bag စီးလေးနဲ့ Dubai chocolate ကိုဒီမှာ lovely လေးရမှာအစုံရပါပြီလို့ဟုတ်